အားလုံးပဲမင်္ဂလာပါရှင် Studio Time Audiobook အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့တိမ်ပြားနှင့်တိမ်လွှားဆိုတဲ့ပုံပြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှိရှိတုန်းကပင်လယ်ကြီးလို့ခေါ်တဲ့ကြွားတရွာရှိခဲ့တယ်။အဲ့ဒီရွာကစားလုပ်ငန်းနဲ့ဆက်လျင်းပြီးတော့ထင်ရှားတယ်။စားဖို့ရီးများစွာရှိတာပေါ့။ပင်လယ်ကြီးရွာနဲ့မိုင်မောင်းအတန်အသေးများအလံဝေးတဲ့နေရာမှာတော့မြို့ကြီးလိုအမိရှိတဲ့မြို့တစ်မြို့ရှိတယ်။ပင်လယ်ကြီးရွာနဲ့မြို့ကြီးရွာအကြားလမ်းခရီးဟာချောင်းဝင်ခြင်းမရှိပါဘူး။တောင်ကုန်းတောင်မြင်းနဲ့ချောင်းမြင်းရောင်းငယ်တွေရှိနေကြတယ်။အခြားဆက်တက်ရင်အမျိုးအစားတွေပြည့်စွဲတဲ့ခြေနေလည်းမရှိဘူး။မြို့ကြီးကစားအယောင်းဝယ်လုပ်ငန်းနဲ့ဆက်ဆက်ပြီးတော့လာရောက်ကြတဲ့သူတွေဟာမြင်းကိုသာအသုံးပြုကြရတယ်။မြင်းဆိုတဲ့တရဝါကတောင်ကုန်းတောင်မြင်းကိုလွှဲလင်းတကူအတက်အစင်ပြူနိုင်နေချောင်းငယ်မြောင်းငယ်ကိုလည်းကြွမ်းကျင်းစွာနဲ့ဖြတ်ကျော်နိုင်တာကြောင့်ပေါ့။ဒါကြောင့်မြို့ကြီးမြို့ကစားကိုအိတ်လိုက်လာရဝယ်ချမ်းကြတဲ့တွေကမြင်းကိုအသုံးပြုကြတယ်။စားဖို့ကစားရီကိုဝယ်ယူပြီးမြင်းပေါ်မှာတင်ဆောင်ကမြို့ကြီးမြို့ကိုတည်ယူကြတယ်။ဒီနေ့မှာတော့မြို့ကြီးကဥက္ကန်လားဆိုတဲ့သူတို့ပင်လယ်ကြီးရွာကိုရောက်ရှိလာတယ်။သူကမြို့ကြီးစည်းမှာကုန်းစုံဆိုင်ပိုင်ရှင်တဦးပေါ့။သူရဲ့ကုန်းစုံဆိုင်မှာစားရီအဝယ်လိုက်တယ်။လက်လီအယောင်သွက်တာကြောင့်စားရောင်းဖို့လက်ကျန်မရှိဖြစ်သွားခဲ့တယ်။ခါတိုင်းအခုလိုမျိုးစားရောင်းဖို့လက်ကျန်ကုန်သွားတဲ့အခါဥက္ကန္လာဟာပင်လယ်ကြီးရွာစားဖို့ပိုင်ရှင်ကိုဆက်သွယ်မှကြားလိုက်တယ်။စားဖို့ပိုင်ရှင်ကသူ့ရဲ့အစီအစဉ်နဲ့ကုံစုံဆိုင်ကိုလာရောက်ပို့ဆောင်ပေးတာပေါ့။ဒါပေမဲ့ပို့ဆောင်စရိတ်ကတော့တစ်နှစ်တပိုးပဲ။စားဖို့နဲ့ပို့ဆောင်စရိတ်နှစ်ရက်ပေါင်းကများလွန်းနေတာကြောင့်ဥက္ကန္လာဟာယခုတစ်ချိန်ကအစာပြူပြီးသူ့ရဲ့အစီအစဉ်နဲ့သာစားဖို့ကစားအိတ်တွေကိုဝယ်ယူပြီးသူ့ရဲ့ကုန်းစုံဆိုင်ကိုသူ့ဘာသာတည်ဆောင်ဖို့အတွက်ဆက်လက်စီစဉ်ပါတော့တယ်။ဥကန်လာဟာစားအိတ်တွေကိုတည်ဆောင်ဖို့အတွက်မြင်းနှကောင်ကိုအသုံးပြုမယ်တဲ့။မြင်းနှကောင်ကသူ့ပိုင်တဲ့မြင်းတွေမဟုတ်ကြဘူး။သူ့ရဲ့အကိုပိုင်တဲ့မြင်းတွေလေ။ဥကန်လာကမြင်းနှကောင်ကိုအကိုထံကခေတ္တအသုံးပြုခြင်းဖြစ်တယ်။မြင်းနှကောင်အနက်မြင်းနှကောင်ရဲ့အမိကတိမ်ပြဖြစ်ပြီးကျန်ရှိတဲ့မြင်းတစ်ကောင်ကတော့တိမ်နွားလို့ခေါ်တယ်။ဥကန်လှဟာစားအိတ်လေးအိတ်ဝဲတယ်။တိမ်ပြကိုစားနှစ်အိတ်တင်လိုက်တယ်။တိမ်နွားပေါ်ကိုလည်းစားနှစ်အိတ်တင်လိုက်ပြီးညီတို့မြတို့ပေါ့။တိမ်ပြကလေးလိုက်တဲ့စားအိတ်တွေကွာ။စားအိတ်နှစ်အိတ်တင်လိုက်တာငါ့ကိုများပုံကျသွားသလားအောင်းမိလိုက်ရတယ်လို့ညီညူပြောဆိုလိုက်တယ်။တိမ်လှကလည်းခေါင်းတစ်စက်စက်ညှင်းရင်ဟုတ်တယ်ကွာလေးတယ်လို့ပြောတာပေါ့။ငါတို့ဆရာကြီးစီမနေရတော့ကဒိုးနှကောင်အီအီတတာနေခဲ့ရတာပဲအခုလောက်လေးလံတဲ့ပစ္စည်းမျိုးတွေကိုလည်းမတည်ဆောင်ရပါဘူးတိမ်လွားလို့တိမ်ပြာကစဉ်းစားမိတဲ့ဟန်နဲ့ပြောတာပေါ့သူညီဦးကန်လှကဒီနေ့ပဲဒိုးဆရာကြီးစီကဒိုးနှကောင်ကိုစပြီးတုံလာတယ်ကွတိမ်လွားတုံလိုက်တာနဲ့စားအိတ်တွေတင်လိုက်တာပဲလေးလိုက်တာလည်းမခံရနိုင်အောင်ပဲဘေဘဝကဝေကျွေးများလည်းမသိပါဘူးနော်တဲ့တိမ်ပြာကပင်လေကြီးရွာစားဖို့ကစတင်ထွက်ခွာလာကလေးကလမ်းတလျှောက်လုံးညင်းညူညူပြူလာခဲ့တယ်။ဦးကန်လှကတခါတရံမြင်းနှကောင်ရှိကတခါတရံမြင်းနှကောင်ရဲ့နောက်ကလိုက်တယ်။သူဟာမြင်းနှကောင်အနက်တိမ်ပြာကိုအကဲခတ်နေတဲ့အခါလဲရှိတယ်။တိမ်လှကိုအကဲခတ်နေတဲ့အခါလဲရှိတာပေါ့။ဦးကန်လှကအကိုမြင်းနှကောင်ကိုစားအိတ်တွေတဲဖို့တုံးလိုက်ရတာစားအိတ်ပူကစရိတ်တော်တော်တက်တာသွားတော့တာပဲလို့လမ်းတလျှောက်လုံးကြီးကြီးနက်နက်ဖြစ်နေတာပေါ့တဲယူကစရိတ်တက်တာသွားတော့အမြင့်မြန်မြန်ရတာပေါ့သူများဆိုင်တွေကဇောင်းစည်းထက်တောင်းဈေးနဲ့နဲ့လျှော်ရောင်းပြီးရောင်းလိုက်နိုင်သေးတယ်ဈေးတက်တာတယ်ဆိုပြီးဝဲသူတွေစုပြုံတိုးဝေးလာမှမြင်းရောင်းသေးတယ်ဆိုပြီးလမ်းခရီးကမပြေမပြစ်လှမြင်းနှကောင်စလုံးတခါတရံရင်းထင်းရိုင်ရိုင်ဖြစ်တယ်လို့ဖြစ်နေလန်းကကြံကိုပေါ်မှာလဲလေးလံနဲ့စားအဲ့နဲ့အိတ်ကိုစီပြီးနေတဲ့မြင်းနှကောင်လဲပင်ပန်းနေကြတာကိုတော့မကြည့်နိုင်ဘူးတိမ်ပြကရှေ့ကသွားနေတဲ့ဥကန်လှကိုအထူးတလဲမကြင်မနှက်ဖြစ်နေတာပေါ့ဆရာကြီးစီမာနေနေရတာနေလို့အကောင်းဆုံးအသက်သာဆုံးပဲဆရာကြီးကလည်းဘာဖြစ်လို့များဒီဥကန်လှဆိုတဲ့လူကြီးလက်ထဲကိုတိမ်လှကိုရောကျုပ်ကိုရောတွန်းပို့လိုက်ရတာလဲလို့တွေးနေတယ်တိမ်လွာကတော့စိုက်စိုက်မက်မက်သွားနေတာပေါ့ညင်းညူတဲ့ပုံပန်းလည်းမရှိအပြစ်တင်နေတဲ့အတွင်လည်းမပေါက်ဘူးအဲ့ဒီချိန်မှာပဲတိမ်ပြာကတိမ်လွာအနာကိုကတ်သွားပြီးတိမ်လွာလို့ဆိုပြီးခေါ်လိုက်တယ်ပြီးတော့မင်းကိုကြည့်ရတာဘာမှမဖြစ်တယ်လို့ပဲမမောဘူးလား
အခုလိုစာအိတ်ကြီးတွေကိုတဲပေါ်ပြီးသွားနေရတာမင်းစိတ်ထဲတော်တော်ပြောပိုက်နေသလားကျင်းနေနေသလားလို့တော်တော်လေးလှမ်မိတယ်။ဒီတော့တိန်လွာကလည်းတိန်ရရဲ့ငါလည်းတာမန်မင်းတကောင်ပါပဲ။မင်းလည်းတာမန်မင်းတကောင်ပါပဲ။တို့မင်းနှကောင်ဟာဟိုးရှေဟောင်းပုံမင်းတွေကတကိုးရှင်တွေဖန်ဆင်းထားတဲ့မင်းမျိုးစားတွေမှမဟုတ်တာကွာ။စာအိတ်ကြီးနဲ့အိတ်တဲဘူးလာခဲ့ရတာမောတာပေါ်တိန်ရရဲ့မောတာပေါ်လို့ပြ
lama tinharago, ngaru lanku lama, pesha pilayami. Era ma, ngayo tinayo, popo papa, dulula lepito tame moholalu, to duly kepio biani. Ani abamaro, uka lashinirabo. Tinlaga, count a carcane, malo gama bu tingyaye, malo gama bu lupiore. Duga, tingyaye a jansigo, let them a canaimu. Tingyaye a jansiga, gang mumangane a jansi mahoman tida tame. Ugan laha, Naruna gango, diwa masa edu lam yuge, juizia shidago, a yada shishi, the water beaduita get him hola. Eri jizugo, tautaya me dingyalu, pian piarabo. Dingyagaro, meha, the dog don't eat it gambe, dingla. Juira muiraga, tu a joshila a, tu gaysari, tu kainari, lona gana a juitaragua. Dinglae, the bobo zema. A buimye, a bendi like zema gualu, bien biore. ติงปยาเนติงหลอรุ่นอูตาเยฉีลันฤกาเนนิงกุกุยผิดลาเรซายายเนเนผิดเตคาเลผิดลาเรซาเอฤกาตอตอลีลันเนมะหุลาซาเอตอีเลมะหุเปนะเอจีมะรองเตปูเนียราสรอลีไลตาลွန်บายอลีติงหลอกาอูกันลาฮาตุอโจชีอองตุคายกองอองเมจุยจุยบอติงปยาเยลุสินซาฉินจิงจวาเนปยอเรตุกาติงปยาเยอตุยเมงโกละเตมะคันไนมู လောလောဆယ်မှာဥကန်လာဟာမင်းနဲ့ငါကိုဝါလင်အောင်ကျွေးမွေးထားလို့သူဟာငါတို့နှကောင်ကိုကျေးဇူးပြုထားတာကွာငါတို့ရဲ့ကျေးဇူးရှင်ဖြစ်နေပြီဒီတော့ကျေးဇူးရှိတဲ့သူကခိုင်းစီလာတာကိုငါတို့ကြေပွင့်ရမယ်တင်ပြလို့ဆိုပြီးချောင်းပြခဲ့တယ်တောင်ကုန်းတကုန်းပေါ့ကိုပြင်းလဲစွာနဲ့တက်နေရတဲ့အခိုက်အတန့်ဖြစ်တာကြောင့်တင်လွှားလဲသူ့ရဲ့ပြောလက်စကားကိုစိုင်းငင်လိုက်တာပေါ့တောင်ကုန်းကကြီးကြီးမား
mape, uga laga. Tempiane tingla, mimian tata zangwa. A goo a chain, nye sa paute lily the mari, sami yau de bulalo, tamire mini jamma gua subi. Sin yi shaw mi biango yoshiane, a lo don zebio lady. Mien a ganga, tu the gago nale jamme mahota gole, uga la, tishi bidaba. Tu a pieko tu, pion la mire. Biro, te. ดีเต็งปยาสุเรกองกะตองนี้ตองนี้เนี่ยใส่มาปาละมาปาตะโลเบ้สุบีเต็งลาเนี่ยเชิญไล่ไปอ๋อตี้กี้ซวานี่ตานี่เด้เต็งปยาเยเชิญนี่โกตะดิปิ่มมีตวาเด้มะเจ็มมะนั่นเนี่ยดีโลเมเนกุ่ยนี่ดาเมือนเลยซอยิงမျိုးจีโกเนวนยีตะยอมมายောက်တော့เมเต็งปยาหลูแล่นเปียวราบ่อูกันลาตะยาบาโกเปียวซอนี่เลยซอราเต็งปยาค่อยๆเปียๆไม่ตีราบ่ถ้าใบเมอูกันลาเยอะเยอะฉีกูรอเต็งปยายิ่สามีตะโลชีเด้ อูกันลาฮะตะซงตะยาโกมะเจมะแน่ขึ้นนี่เดปုံบันโกเลตุติชีไลเดเต็งปยากะโกบอมาลีหลันเนซาไอจีเนไอโกเต็นบีโหเนยาจ้ายกั่วดีเนยาจ้ายกั่วตุยขึ้นนี่เดแลนเจ็นบอมมาตั้วเนยาราปะตะลောက်ดอชีมาบอหลูตุยเนมีดาบออูกันลากะเต็งลวโกจีเซอะลุงลุงนี่ดาไส้ปาละปาเนปုံดั้นเนตั่วตั่วละละจ้อจ้อมอมอชีนี่ไลดามะเต็งปยาเมอะไรกองเต็งลวโกอตุยูตินเนหลูเปียวเปียนเน တပြေးပြေးနဲ့တိမ်ပြလဲဥကန်လာဘာကိုပွားစီပွားစီဖြစ်နေရဲဆိုတာရေဖန်းတန်ဖန်းနားလေတလို့လို့ရှိလာတယ်။ဟိုကောင်တိမ်လွာဆိုတဲ့ကောင်ကသူ့ကိုသာကောင်းကောင်းကြွေးမွေးထားလိုက်ရင်ပြီးဆိုရင်ဝမ်းဝနေရင်လှုပ်တင်သလားမလှုပ်တင်သလားမသိတဲ့အကောင်မဟုတ်ဘူး။စားအိတ်နဲ့အိတ်မကဘူး။စားအိတ်အိတ်ပေါင်းတရာလောက်တော့တပြိုင်တည်းတည်သွားမယ်ဆိုတည်သွားနိုင်မယ်အကောင်။အုံနောက်မရှိတဲ့အကောင်မှာဆိုပြီ
when lake. Ting lagule, chin do arabo. Ta jang, ting yaha, the domimian shall lay day. Baja at the near maro, do ye chill out the pair, joe in do arabo. A rilo pitoare chin mabe, ting yaha, ting lago me doare. Ting yaga, hey gong ting la, minga papulo, the loud juza benza lubjani arale qua.
เมื่อเลสาอินเอเทนียาเร่งาเลสาอินเอเทนียาเร่อตุดูจีมาเวติงล่ะเพราะว่าดูจีมาชงกันลูกชายในใจเร่ดูจีเนี่ยมากว่ามีมาลูเรนซาอตุยมีหม่องวานี่เร่กว่าแต่น้าเสียเวแต่น้าเสียเวสูบีติงล่ะเนี่ยเชียงรายมีอะไรตุดูลีกับเปล่าเลยเด้ติงล่ะก็รอใช้กับตะควักกูกุ้งฉางเลยดาบบีรองาอันนี้เนี่ยอายุสองเนี่ยเชียงรายแข่งอยู่ท่าละก็ งาอปอใจเอาหนีเดตาวิงกูงาจีบงเอาแทนสองยามีเป็นนี้เป็นปงเป็นพี่ตาวิงกูจีบงยามีตาวิงมาจีบงมูสุยเชื่อสียากว่าลูกตัวนี้ต้องเปลี่ยนเปลี่ยนสุราบ่ปีรอติงยาอากูเมนเองงาอปอลลลเสจใจเอาหนีเดตาวิงกาพาเลลูมีไรเดติงยากาโรอพี่มาปีบาบุติงลากาเลที่มาติงยางาไม่ไรตากาอยู่อยู่ลีบางาไม่รักกูเมนตีบาร์เ แม่มาพี่เลยงาหามามีงาหางาเปลี่ยนพี่ยามไม่จุ่ยดูในยาวเตะปูนี่เลยสาอินเอฮะอุกันลายมีจีก้ากงซงซายสิกูไอยาวเตะสังบีบูเบกว่าท้าเวงานาเลยละท้าเวติงพี่ฮัลูพี่ไรเด้ทีลูเน่ตองกงตองกงกูเจอพี่ลายยาลาจาวทงซันอันตายตาวินช่างจีนี่เลยติงพี่ก้านอกก้าตงซันตงซันตาวินดีเลยติงลากาสีกันเน่ก็เกิดมีเนี่ยจะจอมมอโบ อุกันลากาโรติงพี่เนี่ยติงลากูอาเกะคันนี้เนี่ยมีนพี่นี่จะบาลเลยสาเอ็งเนี่ยกูซีกูซีแต่ปุ่นนี่จะบาลเลยมีนเด็กกางกาชิมาเจ้ามีนเด็กกางกานางมาพลูพี่ตาเลสูบีตุยโตสยาพิลากีนางมาเจียเคเรติงพี่ก้าอันนี้ไงอาศัยไรบีตัวก้าชิมาจอนี่เรติงลากูมีรอเฮกังติงลากูคัดแนนเนี่ยแรงคอยติงลากา พาเลกว่าติงพี่ลูซูบีติงพี่กูสู้เส้นในแห่งในจีไรดาบ่ติงพี่ก้าโฮชิมาตีลาติงล้อลูแลมพี่เลยติงล้อก้าเลยพามีเลติงพี่อ๋อตีบีเมื่อกี้มีจีกูแลมบีพี่มาลูละมาพี่เนติงพี่มีจีกูที่ก้าเนมามีอะไรบุมีจีกูเอาไว้จีโฮเอาไว้จีมาลูเปลี่ยนพี่เลยเด้ทีรอติงพี่เลยอ่ะใครจะนอใจพี่เลยเปลี่ยนพี่ตาลาบ่ ตัวเบี้ยเจน่าก็ทำอยู่ติงล้อหน้าเลยนี่ละก็ทำอยู่พี่นี่ละลีติงพี่ก็งาก็มีกูมีจีก็เล่นพี่นี่ละมั่วปูติงล้อลูกพี่ยังใส่ตัวมีตัวเลยที่กางติงล้อยิ่งพี่ลูกมาก็ไม่ได้มาละที่กางยังเส้นยิ่งตัวเขาหมูฮะติงเป็นเนี่ยนี่เป็นยังเขยโฮเป็นมาจังยิ่งนี่เขยบาดละลูสั่นเลยตัวเลยเด้แต่น่าเลยโฮมาช่างเงินลีจะช่างตัวละสูบีติงล้อกูพี่ละปูติงล้อก็เลย ด้วยเรื่องติงพี่ลูซูบีเปียวเปียวสุสุเน่เขาหนิงพี่เลยติงพี่ก็อะไรช่างเงี้ยกลิ้งกูพี่ตัวยามเองกว่าลูพี่เลยติงล้อก็เลยพี่ยารอพาพี่มาหมุนลูเลยติงพี่ลูไม่มีเปียวเปียวปิวรับบ่ติงพี่ก็มีจีกูไม่อยากเห็นแล้วก็เลยมาชี้นี่เลยใช่ไหมครับดูปัจจัยดูต่างกงต่างมีนูช่างอยู่มีอยู่รู้สึกว่ากูตัวยามีอะเจ้าพี่ยามมาเวกว่าถ้ามาดูยังเป็นอะไรมีจีกูยังมาเว มาหูลาติงพี่ลูเปลี่ยนมีเลยติงพี่ก็รอข้างกูยังไล่ไปท้าบารอกว่าอะไรช่างกันลีกูจะพี่ยังไงเว้ยดาวน์ทันทายอะไรที่สาเอ็นเอเยวิอาฮะลูบีจูบีลูบีจูบีติงล้อลูบีอะไรเด้ติงล้อแต่ยาวตามีเทมียาชิเลยดามันมาเว้ยติงพี่ฮะช่างกันลีกูพี่ใครมาโดนตาซาเชยชอนเล่ชอบพี่ตัวเรื่องแบงกูอภิบิญโซเน่แห่งสังเป็นสังบิวเลยเด้ ติงพี่ช่างกันเลยเด็กเลยจะไรดาบอูกันละเลยฮะติงพี่ช่างเนี่ยมาชี้จอดตัวบีสูบีช่างกันเลยเด็กอูอภิเอลว่าเสนอติงพี่กูเลยชี้เด็กกันเนี่ยทุ่มอะไรเด้อูกันละก็เสียมตาตาจวนเนี่ยสาอินเอียดอชี้พี่จอดตัวบีลูกพี่ไรดาบอแม่มาเวติงพี่ปูทาร์เลยสาอินเอียฮะเอ้ยคงเลือดจีตาเจนชี้เลยเอ้ยพี่เทเดินทาร์เลยสาเรก้าช่างยี่สิเนตูสีมีอบี น้าสาวอายุเปล่าเปล่าปะติงพี่ฮะช่างกันเลยแต่กูอุจวายอยู่สีตัวเลยติงล่ะก็รอช่างกันมากูแต่ที่สีตัวเนี่ยเส้นตาไรเด้ช่างยี่สิกูแต่ทางตาเนี่ยพี่ไรเด้แต่พอช่างกันมากูเลยก็ยูบิวบีเชี่ยมยิ่งยิ่งสีบูด้วยกูจะไรเด้อุกันล่ะก็ติงล่ะยังนิทากูจีบีที่รู้ว่าพี่ยามไม่สบีเสียเทมาอายาเจนันนิมีรับบ่ ช่างกันมาปกูติงล้อช่อมอสวยยาวสีตัวรออุกันล่ะก็โหดกางติงพี่ก็รอมุมมันมันบูสุดายกจีตบอเปล่าตัวเลยช่างกันเลยแต่พอกูยาวสีจีบอะไรน้าขยี้เสียใจเปล่าปะ
ตึงปยาก็รอซาเอ็นเอเอเยเปียวจ้าตั๋วบีဖြစ်လို့ဝင်ပေါ့သွားတယ်။တင်းလွာကတော့ซาเอ็นเอရဲ့အလေးချိန်ကိုဆက်လက်ခံဖို့နေရာဆဲပဲပေါ့။တင်းပြာကမြူတူစွာနဲ့ရှေ့ဆုံးကတွတ်တက်မြဲမြဲသွားနေရာကနောက်ဘက်ကိုမတိမတာလှည့်ကြည့်လိုက်တယ်။ဦးကန်လာတစုံတရာကိုတွေးတော့လိုက်ပါလာတာကိုလည်းတွေးလိုက်ရတယ်။ซาเอ็นเอကိုซาဖို့ကဝယ်ယူလာခဲ့ပြီး လမ်းစုံကိုမရောက်ရှိခင်လမ်းခုလက်မှာပဲပျောက်ပြတ်သွားခဲ့ရတဲ့အဖြစ်ကိုဥက္ကန်လာတွေးတော်နေမှာပါ။သူငွေကြေးဆုံးရှုံးသွားခဲ့ရတဲ့အခြေအနေကိုလည်းနှမျောစိတ်ဝင်နေပါပဲဆိုပြီးတင်ပြသွေးတဲ့နီးသူဥက္ကန်လာ၎င်းတင်လွာကလည်း၎င်းတွေ့တွေ့ပျောက်ပျောက်ပြူနေကြတာအမှန်ပါပဲ။ဒါပေမဲ့တွေးခေါ်ကြတဲ့အနေထားကကွဲပြားနေတယ်။တင်ပြကသူ့ရဲ့လုပ်ရအောင်မြင်သွားခဲ့ပြီးလက်တလောသူဝင်ပ
ซาเอ๋เลเอ๋ปันชินဖြစ်တာကြောင့်သူငွေကြေးစိုက်ထုတ်ဝယ်ယူလာခဲ့ရတယ်။အခုတော့ซาเอ๋နဲ့အိမ်ဆုံးရှုံးသွားခဲ့ရပြီ။ယင်းနေထားတဲ့ငွေကြေးတွေအသက်လွတ်ဆုံးရှုံးသွားခဲ့ရတာကြောင့်ဝမ်းနဲ့စိတ်ပျက်စွာနဲ့ပေါ်ပေါက်လာတဲ့အတွေ့ဖြစ်ပါတယ်။တိန်လောအနေနဲ့ကတော့ဘဝတူတင်ပြရဲ့သဘောတဘာဝကိုကြိုတင်တင်နေခဲ့ပြီ။မတော်တဆမဟုတ်ပဲတမင်တကာချောင်းကလေးတွေကိုချေချော်လ
看一下看的你他个宝宝来的对比的。特别咪咪路过阿啥阿啥阿亚大学习娃娃零零追梦给的都接受性无感拉包啥拿在问给比啥拉宝宝来的阿对朋友背包。顶边个始终啊周末在锻炼一个地大专的都也去人家过你来的。都个细细妹妹拉你的顶拉过三个字来比我懂我懂但那是要为路地图表你来打包。顶边个顶拉过没地没大上山比哦阿都先转你个拉肉。对啦顶拉对啦我不老路来宝宝咋的嘞没阿妹妹好啦。年轻都妹妹阿得修行挂挂的嘞。老爷干爷见盘来不读不嘞哈哈哈说比都也老爷过度他不好对你给嘞。顶拉个肉顶边个不如嘛弄动没变了不。都阿宝加油你的单位都过我妈带上来的啥一年一下公众上过超美在要是比人呢都单位比手没路都看有他嘞。顶边个肉这当的大是你了不。都嘛单位走路没事了不他早都乐乐多呗。他们没刚摸到了人们后部说的过肉等一下没地方不。他上亚美单位说了没人没对心里亚美。心里的单位过来而且你的便宜而比一边他上亚美。他过等一下哪里的那不。而过了等一下哈而乱而麻烦的耶。地的哪里不来刚挖地的。我干了哈等一下过的来等一下过的来表来比较可以看的耶。顶边个周末做事那边，顶落个肉啥一年，那一夜阿里阿三哥勇敢带上你个伢嘞。除阿个一点马背，两个一个个秋桂文拉的暖来的几个，乌干拉两对来伢嘞。乌干拉的下，阿里暖来个蔬菜继续来的卡，暖来下苗鸡苗个拉你还是嘞。苗鸡苗个一边可以两张来撇钢片来呢。暖嘞这偏偏你个拉肉来帮忙顶上来的必须为过带过上来对面来压下不。我跟那个哈啥一对吧拉路地都表来没人。本来只要啥钱的没干的牛鸡牛家两个来的你妈啥一对顶上来的暖来的几个没天没啥对面来压下个按阿顶下的口碑不。啥一对一边来忙都那都来帮忙啥一对那都来吧拉的。路越的要过来我跟他对了呀嘞。暖来哈我跟他呢等一下等了如果叫龙明忙到嘞。我跟他个叫龙到嘞暖来过脑边来几年呢建议给他不。啊开一点嘛呗。我跟他哈这种的要过别乱身上来的。啊那个啥一边文言高没的。我跟他哈都也共同在嘛啥阿龙老师你自己呢。叔叔帮杀一里一个本来只有杀尴尬为有比较嘛两个人嘛杀一里一个杀一里一唱了找到个压比杀一里一被见到的。公众在嘛定要来年也一年也对嘛为杀一位来端来呢。第一个变为有好嘛为。阿哥杀一对电台的暖来过阿心里一样的对面比较嘛
အကယ်၍ရောင်းချနိုင်တဲ့စာအိတ်တွေဖြစ်ခဲ့ရင်ဝယ်ယူလိုက်ရင်အဆင်ပြေလိမ့်မယ်လို့ဦးကန်လာတယောက်တက်တက်အက်အက်တွေးလိုက်မိတာပေါ့။ဒါကြောင့်ဦးကန်လာဟာနွားလေးကိုရပ်ဖို့အတွက်လန်တာလိုက်တယ်။တင်ပြကတော့ဦးကန်လာကိုနားမလဲစွာနဲ့ကြည့်နေရပေါ့။ဦးကန်လာကလဲစရာကြီးလဲစရာကြီးခဏရပ်ပါအောင်လို့လှမ်းအော်တော့နွားလေးလေးချက်တန်သွားတယ်။အဲဒီနောက်ဦးကန်လာဟာနွားလေးအနီးကိုတိုးကပ်သွားပြီး စားအိတ်တွေရောင်းမလို့လာပြလို့မိတာပေါ့။လဲစရာနဲ့လဲပေါ်ပါတယ်လူရဲ့တို့လည်းအခိုက်အတန့်လောက်တယောက်မျက်နှာတယောက်ကြည့်လိုက်ပြီးရောင်းမယ်ပြလို့လူငယ်ကတူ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 ပြောတယ်။လဲစရာကလည်းမျိုးကြီးစည်းကိုသွားပို့တာမာတဲ့သူကအစောပိုင်းကစားဆဲအိတ်လာပို့ပေးပါလို့မှာပြီးတကယ်တကယ်ငွေချေမယ်လို့တော့စားအိတ်ဖို့ရဲ့ဖို့ခလဲစရရဲ့နှစ်ရက်ပေါင်းကိုလောလောဆယ်မချေနိုင်လို့စားဆဲအိတ်မှာတာစားငါအိတ်ပဲယူနို
Bido, gay, siaziga, bana e you male. Nga e bian balara, nga e zalome you lay balalu, lu yega, sa e nga ego, tete dunune, shang norabo. Duha, be leji you are sangung and the cuga, down when she do the ule pihendure. Duha, tupi si let, Jan and Jimmy she on lo, jovani abo. Ugan laga, don't e you mebia, don't e so be, jadibia sombia like day. Lu yega, jating with them both su bangu pure. Ugan laga, tinte nebili. Do loco loloze mabe, be leji you are salung and the cuga, sa e le e where you lag it am hola. Dido, then move along lesura tidabo. Dilone, we be chibido, sa e don't ego, leoga chabi gabi, le le bianta dare. Dingyane, dingarugaro, ugan lagulaga, miwa ma chata ye get it, sa e don't egulaga, namale de henne chishuni dare. Ugan laha, sa e don't ego de le, dingyago de le, dingrago de le, chishu gekalide. Dingyagale, sa e don't ego de le, ugan lago de le, dingrago de le genie. To a kaimabe, ugan laha, dingyago, to unago seco dare. Ari now, sa e de a be de a, dingyabo go de lide. Sa in a, dingyabo go yaw dabi. Dingyale, tating the lamp to dorabo. Dingyaga, jenny de sa e de ego, dingrago de kaila bobia. Dingyaga, sa e do e, janoga sa in a, be your bobia. Miata bare lu, see mamma the loot to doli bury. Ding lagaro, maybe mama jenny de, sa e de ego de lay, ugan lago de lay jinni. Bido, naga, let she sa in a dow show de sang lagera. A goo, jenny de his sa e de ego, not a be de boo kale, de boo yamabe. The gong tato, mamma ne babu lo de do like dabo. Ding laga, jenny de his sa e de ego, padube wa de boo kai malu, ding bialo mu, the bomata, malu chabu. Do go de boo kaile, jinness one in the thing came. Tabi me, mahudobu. Ugan laga, jen shini de esa e de ego, dingya bogo, pu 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 piane ding like that tell me. Dingya le, do ye go bogo, sa e don't e yoshi laro, inga ne pitarabo. Ding laga, pane shi salu, piosu like the gedo, dingya go jini e. A guro, dingya tama, sa e don't e, ding la tama, sa e n e bo. Ding laga, piele zone yuliani e, dingya e nago, gabi. Me ma da be dingya. Me ye lo yaga. Me mo be me danka like da be dingya. But do ma be, me me move wa. Go be regan, go tan piana like da be. Go ga gong ne yu ye chane lo la yin, gong ne gan dai mo lu, do do li bure. Dingya garo, ding la go, balu ma no dong ma piano bu. Ding la bura, mangan like da. Gong na lo yin, gong na be pilame. Ma gong na lo yin, ma gong na be pilame. Nga da a soga rega, yu yu piang piang lo ke yin. Ding la devo the loo, sa in a bed devo yama. A guro, mayo pian ke loo, sa e don't eat devo ni yabi. Muji go yapugale, a weji luba de. A malili subi, shinema, jimanan came yapini barori. Go sune, go pian sura babo, ding yaye. Bomi ligaro, diniamabe, bison da babishi, nasin bejare breed them ya alo, mingla shi doni, and yago, bansai nanza bazishi.